break that all over. The Gulu Tayare Yajalima Chanaru I cross the area of Wenedu Machami Jaume A sorry if you a county lame. Nip it. ကျွန်တော်ဆက်ရှစ်လာပြီးတော့ကျွန်တော်တို့နဲ့အတူတူကလာရောက်ကြိုးစားကြတယ်ဒီကွင်းထဲမှာရှိရယ်ပရိသတ်မြန်အားလုံးရယ်၎င်းပြီးတော့ TV ဖန်တာမြေပေါ်မှာကျွန်တော်တို့အခုချော်မြေဝဲလေးကိုကြည့်ရှုနေကြတယ်ပရိသတ်မြန်အားလုံးရယ်၎င်းပြီးတော့ big 9 Facebook ပေါ်ပါနေကဘာတစ်ခုလုံးမှရှိတယ်ကျွန်တော်တို့ချော်မြေဝဲနဲ့ဒီကပရိသတ်တွေကိုကြည့်ရှုနေတဲ့ ช่วยမြန်မာအားလုံးလေလေကောင်ကျွန်တော်တို့မိနီယာမလေးစားစွာဖြင့်ယေရှုလက်တည်ရှိပါတယ်ပြီးတော့ကျွန်တော်တို့အိုင်းခရော့စ်ချစ်တော်အမျိုးတွေလိုလဲတတ်မှတ်လိုက်ပါအမျိုးတွေအားလုံးပါအခုဆရာတို့လက်ရေးဆိုတော့ကျွန်တော်တို့လဲရေဒီပါပဲဖြောင်းရင်တင်ဆက်ဖို့အတွက်ကဆွဲလိုက်ဖို့ပဲရှိပါတယ်အဲ့တော့ ကြည့်လိုက်တော့ကျွန်တော်တို့အဖွဲ့သားတွေတိတ်မစုံမလင်တော့ဖြစ်နေပါမယ်ဗျာဒါပေမဲ့ပြဿနာမရှိပါဘူးဒီဘဲတွေရောက်သေးလဲကျွန်တော်နဲ့ဆရာချင်းနေမယ်တူတူဆွဲလိုက်တော့เนาะโอเค ဟုတ်လား You made it come to your door. Come on and drink and pray.
나와. 저노의 고기도 골라이면 너. 저노의 띠이. 나만 너. 저노의 띠이 시아이 고기니에 배고라 너.
cross bunga sao nè vu yo chan ni dai ho ho ကိုရီတက်တလဲဆိုမယ်လာမယ့်နှစ်သက်ထီကိုဆုံမယ်ငါညီငယ်
ကျွန်တော်ပါရင်မျိုးကြီးဆိုရင we'll be right back.
신비해자해라비야신비해서이제너니네똥부이래피는벌었어정말해
Thank you.
Yeah.
ကျွန်တော်တို့ချင်းမြောက်တယ်လို့ပဲသဘောထားပါတယ်ကျေးဇူးတင်ပါတယ်ဒါချင်းလားဆိုတဲ့ဒီလေးဆိုကြပါလေThank you.
모두 위에 영원히 위로 모두 와래 Say I'm one and in the end
Yeah.
ချင်းလေးတွေပေါ်လိုက်ဆိုပြောပါလားခင်ဗျာလေWe'll be right back.
ဒါနဲ့နေပါအောင်အခုကျွန်တော်ရဲ့အကြိုက်ဆုံးဂီတာဓမ္မအချစ်ဆုံးဂီတာဓမ္မဆရာချက်ကနယူးယောက်မှာတီးပြခြင်းတဲ့ဆရာချက်ရှိသွားပြီဒီလားတို့ဒီကွင်းနဲ့နေပြီးတော့2018ကိုကြိုလိုက်ကြမလားစက္ကစက္ကလေးစက္ကလေးစက္ကလေးဟောရှိThank you.
Team No Seven. Keep on.